ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။အရှိတောင်အာရှမှာမွေးရည်ဇေဝါဇေကွက်စိုးရိမ်စရာကောင်းအောင်ကြီးထွားနေပြီးမြန်မာနိုင်ငံကရှမ်းပြည်နယ်ဟာအဓိကဇေကွက်ဖြန့်တဲ့နေရာဖြစ်နေတယ်လို့ကုလသမဂ္ဂမွေးရည်ဇေဝါနဲ့ရာဇဝတ်မှုနှိမ်နင်းရေးအဖွဲ့ UNODC ကပြောကြားလိုက်ပါတယ်။2023ခုနှစ်တနည်းအတွင်းအရှိနဲ့အရှိတောင်အာရှနိုင်ငံတွေမှာစိတ်ကြွဆေးတန်းချိန်190ဖမ်းမိခဲ့ပြီးမြန်မာနိုင်ငံရှမ်းပြည်နယ်ဟာဓာတုပစ္စည်းနဲ့ထုတ်လုပ်တဲ့မွေးရည်ဇေဝါတွေအဓိကထုတ်လုပ်ရာဒေသဖြစ်နေတယ်လို့UNODC ရဲ့မေလ28ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာကဖော်ပြခဲ့တာပါ။2022ခုနှစ်မှာဖန်စီရမိတာတွေရောနေသွားပေမဲ့2023ခုနှစ်မှာတော့မူရဇေဝဇေကွက်ကစိုးရင်ရတဲ့အခြေအနေအထိဆက်လက်မြင့်တက်နေပြီးစံချိန်တင်အမြင့်ဆုံးပမာဏအထိရောက်နေတယ်လို့ UNODC ရဲ့အစီရင်ခံစာကဆိုထားပါတယ်။ရှမ်းပြည်နယ်မှာ methamphetamine စိတ်ကြွဆေးပြားတွေအများဆုံးထုတ်လုပ်နေပြီးတာချီလိတ်ဟာအဓိကထွက်ပေါက်ဖြစ်ပါတယ်။အာရှရာဇဝတ်ကိန်းသားတွေဟာအဲ့ဒီကနေတဆင်ထိုင်းလာအိုအပါအဝင်မဲခေါင်နိုင်ငံတွေကိုပို့နေတယ်လို့ဆိုပါတယ်2023ခုနှစ်အတွင်းအရှိနဲ့အရှိတောင်အာရှနိုင်ငံတွေကနေ methamphetamine စိတ်ကြွဆေးပြားတန်ချိန်190အထိဖမ်းဆီးရမိခဲ့တဲ့အထက်မှာထိုင်းနဲ့မြန်မာမှာဖမ်းဆီးရမိတဲ့တန်ပေါင်း900ကျော်ရှိပါတယ်ထိုင်းနိုင်ငံမြောက်ဖက်ပိုင်းလာအိုနဲ့မြန်မာနိုင်ငံသုံးနိုင်ငံဆုံတွေ့တဲ့နေရာဖြစ်တဲ့ရွှေတရီကန်ဒေသဟာတရားမဝင်မှုရဲ့ဆေးဝါးတွေတည်ဆောင်တဲ့အဓိကလမ်းကြောင်းလေးဖြစ်ပါတယ်2023ခုနှစ်တနှစ်ပတ်လုံးနဲ့2024ခုနှစ်အစောပိုင်းအထိစိတ်ကြွဆေးပြားဒဏ္ဍာန်ကျော်ရှိတဲ့တင်ပို့မှုတွေကိုရေလံကုန်းလမ်းတွေကနေဖမ်းဆီးရမိခဲ့တယ်လို့လည်း UNODC ကဆိုပါတယ်။ရာဇဝတ်ကိန်းသားတွေဟာအရင်ကလိုတစ်ချိန်မှာနည်းနည်းစီတည်ယူတာမဟုတ်တော့ပဲတစ်ခါတည်းရင်ပမာဏအများကြီးတည်တဲ့ဗျူဟာကိုပြောင်းလဲလာကြတာဖြစ်တယ်လို့ UNODC ကပြောကြားထားပါတယ်။မွေးရည်ဇေဝကိန်းတွေကလည်းအထွတ်နှုန်းတိုးလာစေဖို့အတွက်ထုတ်လုပ်မှုပုံစံတွေပြောင်းလဲထုတ်လုပ်လာတယ်လို့ UNODC ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။တစ်ဖက်မှာလည်းရှမ်းပြည်နယ်ကနေမြစ်ပြားခံထွက်ရှိလာတဲ့မူရည်ဇေဝါတွေကအဓိကဇေကွက်နဲ့ထုတ်လုပ်တဲ့အရင်းမြစ်နေရာဖြစ်နေတယ်လို့အိန္ဒိယနိုင်ငံတွေအထိပါကျယ်ပြန့်လာနေတယ်လို့မဲခေါင်ဒေသတကြောကမူရည်ဇေဝါထိန်းချုပ်ရေးနဲ့ပတ်သက်တဲ့တာဝန်ရှိသူတွေရဲ့ပြောဆိုချက်အရအစီရင်ခံစာထဲမှာထည့်သွင်းဖော်ပြထားပါတယ်။အာဏာသိမ်းပြီးနောက်မြန်မာနိုင်ငံဟာလက်ရှိကမ္ဘာပေါ်မှာဘိမ်းအများဆုံးထုတ်လုပ်တဲ့နိုင်ငံဖြစ်လာပြီလို့ UNODC ကပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာထုတ်ဖော်ပြောကြားထားပါတယ်။အရင်ကကမ္ဘာပေါ်မှာဘိမ်းအများဆုံးထွက်တဲ့အာဖဂန်နစ္စတန်ကိုကျော်လွန်ပြီးမြန်မာကအများဆုံးထုတ်လုပ်တဲ့နိုင်ငံဖြစ်ရောက်ရှိလာတာလို့ဆိုပါတယ်။အများဆုံးတိုးချဲ့စိုက်ပျိုးတဲ့နေရာကရှမ်းပြည်နယ်မှာဖြစ်ပြီးဧကတသိန်းကျော်၊ကချင်ပြည်နယ်မှာဧကတသောင်းတစ်ထောင်ကျော်၊ချင်းပြည်နယ်မှာဧက1900ကျော်နဲ့ကယားပြည်နယ်မှာဧက1200နီးပါတိုးချက်စိုက်ပျိုးခဲ့တယ်လို့အစီရင်ခံစာကဆိုထားပါဗျ။ပြည်ရင်းစီးပွားရေးဈေးကွက်အတွင်းအခောက်ရွှေတစ်ချက်သားကိုငွေကျပ်55,500အထိဈေးမြင့်တက်လာပြီးရန်ကုန်နဲ့မန္တလေးဈေးကွက်နှစ်ခုစလုံးမှာ16ပဲရေအခောက်ရွှေရောင်းချမှုရပ်တန့်သွားတယ်လို့သိရပါဗျ။ပြည်ရင်းရွှေဈေးကွက်မှာမေလ28ရက်နေ့ပေါက်ဈေးအရအခောက်ရွှေတစ်ချက်သားကို55သိန်းကျော်အထိဈေးရှိနေပြီးရွှေဈေးကအကြမ်းဖက်မရှိပဲဆက်လက်မြင့်တက်နေတယ်လို့ရွှေလုံငန်းလုပ်ကိုင်သူတွေကပြောပါရယ်မြမရွှေဈေးမြင့်တက်ရခြင်းမှာအမေရိကန်ဒေါ်လာတန်ဖိုးစတိုက်မြင့်တက်လာရတာကြောင့်ဖြစ်ပြီးလက်ရှိမှာအမေရိကန်ဒေါ်လာကို4400ကျပ်နဲ့ဈေးပေါင်နေကြောင်းကမ္ဘာရွှေဈေးမှာတော့တောင်ဆကိုအမေရိကန်ဒေါ်လာ2366ဝန်းကျင်ရှိပြီးဈေးတည်ငြိမ်နေကြောင်းမြမရွှေဈေးတစ်ခုတည်းအတက်ဖက်ကိုစံချိန်တင်မြင့်တက်နေတာဖြစ်တယ်လို့သိရပါဗျ။ဒါပေမဲ့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်း YGE ကထုတ်ပြန်တဲ့ဈေးမှာတော့အခောက်ရွှေတစ်ချက်သားကို39,900ကျော်သာရှိပြီးလက်ရှိပြင်ပပေါက်ဈေးနဲ့70,000ကျော်ကွာဟနေတာလည်းဖြစ်ပါဗျ။မေလ28ရက်နေ့ညနေအပိတ်ဈေးမှာတစ်ချက်သားကို53,000အထိဈေးပေါင်နေရကနေမေလ28ရက်နေ့ဈေးကွက်ပိတ်ချိန်မှာတော့55,000ကျော်အထိမြင့်တက်နေတာကြောင့်တရက်အတွင်းငွေကျပ်2,000ကျော်မြင့်တက်လာတာလည်းဖြစ်ပါတယ်။ရွှေဈေးကတရက်ကို3,000အထိဈေးအတက်ကျနေတာကြောင့်ရွှေရောင်းဝယ်ရေးလုပ်ငန်းတွေမှာအခက်အခဲကြုံတွေ့နေရတယ်လို့ရွှေလုပ်ငန်းရှင်တူကပြောပါတယ်။ရွှေကုန်တဲ့ဒေါ်လာဝယ်ရောင်းတချို့ကရွှေဈေးနဲ့ဒေါ်လာဈေးနှုန်းတွေဟာလာမယ့်ရက်ပိုင်းအတွင်းကျဆင်းဖို့မရှိဘဲဆက်လက်မြင့်တက်နိုင်ကြောင်းမြမကျပ်ငွေတန်ဖိုးဆက်လက်ထိုးကျနေဦးမှာဖြစ်ကြောင်းသုံးသပ်ပြောကြားထားကြပါတယ်။ရွှေဈေးကွက်မှာအတက်ကျနေတာကြောင့်တချို့ရွှေဆိုင်တွေဟာအယောင်းဝယ်ခိတရနာထားရတဲ့အထိဖြစ်ခဲ့တယ်လို့ဈေးကွက်အတွင်းကနေသိရပါဗျ။တစ်ဖက်မှာလည်းမိုးရင်းကာလရောက်ရှိလာပြီးဖြစ်တဲ့အတွက်
ရှေတူဖော်ရေလုပ်ငန်းတွေဟာမိုးရင်းကာလမှာရနာရာတွေရှိလာတာဖြစ်လို့ရွှေထွန်းတို့ရော့ကြလာနိုင်တယ်လို့လည်းရှေလုပ်ငန်းရှင်တွေကဆိုပါတယ်စစ်ကောင်စီရဲ့ဗဟုပံကတော့ပြင်ပဈေးကွက်မှာရွှေနဲ့ငွေဈေးကစားသူတွေကိုထိထိရောက်ရောက်အေးအေးယူမယ်လို့မကြာခဏပြောဆိုနေပေမဲ့ရွှေနဲ့ဒေါ်လာဈေးတွေကတော့ကျဆင်းမသွားသေးပါဘူးစစ်ကောင်စီရဲ့ဗဟုပံဟာလုပ်ငန်းလိုင်စင်မရှိဘဲနိုင်ငံသားငွေလ
ြင့်တက်နေတယ်လို့ရွှေလုပ်ငန်းရှင်တွေနဲ့ငွေလဲလုပ်ငန်းလုပ်ကိုင်သူတွေကပြောကြားထားကြပါတယ်။မလေးရှားနိုင်ငံမြို့တော်ကွာလာလမ်ပူမြို့နဲ့စန်တိုးမြို့မှာတရားမဝင်အလုပ်လုပ်ကိုင်နေတဲ့မြန်မာနိုင်ငံသားအပါအဝင်နိုင်ငံခြားသား124ဦးထပ်မံဖမ်းဆီးခံခဲ့ရတယ်လို့သိရပါတယ်။ကွာလာလမ်ပူမြို့ကစင်ချေဘုံရပ်ကွက်ဖြစ်တဲ့စန်တိုးဒေသမှာတရားမဝင်နိုင်ငံခြားသားတွေအလုပ်လုပ်တဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုကိုမေလ28ရက်နေ့ကမလေးရှားအာဏာပိုင်တွေကဝင်ရောက်စီးနှင်းခဲ့ရမှာမြန်မာနိုင်ငံသားတွေပါအဝင်တရားမဝင်နိုင်ငံခြားသား124ဦးဖမ်းဆီးခံခဲ့ရတယ်လို့မလေးရှားရောက်မြန်မာတွေကပြောပါရယ်ဖမ်းဆီးခံရတဲ့124ဦးထဲမှာမြန်မာနိုင်ငံသား90ကျော်အိန္ဒိယနိုင်ငံသား20ကျော်နဲ့အင်ဒိုနီးရှားနိုင်ငံသား9ဦးပါဝင်တယ်လို့ထုတ်ပြန်ထားပါရယ်ဖမ်းဆီးထိန်းသိမ်းခံရသူတွေကိုတရားမဝင်နေထိုင်မှုနဲ့ဆက်လက်စစ်ဆေးနိုင်ရေးအတွက်ကွာလာလမ်ပူမြို့မှာရှိတဲ့ဘူကစ်ဂျာလီရဲစခန်းကိုပို့ဆောင်ထားတယ်လို့သိရပါဗျ။မလေးရှားမှာဖမ်းဆီးမှုတွေဆက်တိုက်ရှိနေပြီးမြန်မာတွေလည်းဆက်တိုက်ဆိုသလိုဖမ်းဆီးခံနေရတယ်လို့မလေးရှားရောက်မြန်မာလူသမားရေးကူညီပေးနေသူတွေကပြောပါဗျ။ပြီးခဲ့တဲ့မေလ23ရက်နေ့ကလည်းဂျိုဟိုးပြည်နယ်ရှိစီနိုင်းမြို့မှာတရားမဝင်နိုင်ငံခြားသားတွေအလုပ်လုပ်ကိုင်နေတဲ့စက်ရုံကိုမလေးရှားလူဝင်မှုကြီးကြပ်ရေးအဖွဲ့ကရှောင်းတခင်ဝင်ရောက်ဖမ်းဆီးခဲ့ရမှာမြန်မာနိုင်ငံသားပါဝင်နိုင်ငံခြားသား228ဦးဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်။မြန်မာနိုင်ငံမှာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအတည်ပြုပြီးနောက်မလေးရှားနိုင်ငံကိုတရားမဝင်လမ်းကြောင်းကနေလာရောက်အလုပ်လုပ်ကိုင်နေတဲ့မြန်မာနိုင်ငံသားတွေပိုများလာကြောင်းမလေးရှားရှိမြန်မာလူမှုကူညီရေးဖွဲ့စည်းတွေထံကနေသိရပါတယ်။မလေးရှားနိုင်ငံအတွင်းအကြောင်းမျိုးမျိုးကြောင့်တရားမဝင်နေထိုင်သူတွေကိုတရားဝင်တန်းကျေးပေးဆောင်ပြီးနေရပြန်နိုင်ရေးအတွက်မလေးရှားအစိုးရက2024ခုနှစ်ဒီဇင်ဘာလ31ရက်နေ့အထိခွင့်ပြုပေးထားတယ်လို့သိရပါဗျ။ရခိုင်ပြည်နယ်ကပြင်းထန်နေဆဲဖြစ်တဲ့တိုက်ပွဲတွေကြောင့်အကူအညီတွေပေးနိုင်ဖို့သွာလာခွင့်ကန့်သက်ချက်တွေရှိနေသလိုရခိုင်ပြည်နယ်အလဲပိုင်းနဲ့မြောက်ပိုင်းမှာရှိတဲ့လူဦးရေ13.6%ဟာလည်းကျန်းမာရေးစောင့်ရှောက်ခွင့်တွေမရဘူးလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ယုံကမေလ24ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ရာသီဥတုပူပြင်းတဲ့လျောက်တောက်သုံးရေရှားပါပြီးဝမ်းပြက်ဝမ်းလျှော်ယောဂါတွေကြဲကြဲပြန့်ပြန့်ဖြစ်ပွားနေတယ်လို့လဲဆိုပါရယ်။ဒါအပြင်ကရင်ပြည်နယ်ဘက်မှာလည်းမြို့သိမ်းတိုက်ပွဲတွေကြောင့်မြောက်ရီမြို့နယ်အနီးအနားကျေးရွာတွေကလူဦးရေ4000ဝန်းကျင်ဟာလည်းနေရဆွန့်ခွာနေကြရတယ်လို့အစိုးရခန်းစာထဲမှာထည့်သွင်းပြောဆိုထားပါရယ်။မြန်မာနိုင်ငံမှာလူသားချင်းစာနာမှုဆိုင်ရာအကြက်တဲတွေအတွက်ရန်မုံငွေလိုအပ်နေတယ်လို့လူမျိုးရေးတင်းမာမှုတွေနဲ့နေရဆွန့်ခွာနေကြတဲ့စိုးရင်ရတဲ့အခြေအနေတွေဟာစံချိန်တင်မြင့်တက်နေပြီလို့ UNOCHA ကပြောကြားထားပါတယ်။ရန်မုံငွေမလုံလောက်တဲ့ကြားကနေဒီနှစ်ပထမ3လပတ်အတွင်းလူဦးရေတသန်းနီးပါးစီကိုအကူအညီတွေပေးနိုင်ခဲ့ပေမယ့်အခက်အခဲတွေမျိုးစုံနဲ့ရန်မုံငွေရရှိမှုနည်းပါးနေသေးတယ်လို့ UNOCHA ကဆိုပါတယ်။အိုးရင်စွန့်ခွာနေရသူတွေပိုများလာပြီးကုန်စည်နှုန်းတွေမြင့်တက်လာတဲ့အတွက်ကြောင့်ရန်မုံငွေမလုံလောက်မှုပိုကြီးထွားနေပြီးရန်မုံငွေရရှိမှုမှတ်တမ်းအရလိုအပ်ချက်ရဲ့10ရာခိုင်နှုန်းပဲရရှိသေးတယ်လို့ UNOCHA ကဖော်ပြထားပါတယ်။အာရခတက်တော် AA ကလည်း၎င်းတို့ထိန်းချုပ်နယ်မြေတွေမှာစစ်ဘေးရှောင်အရေးအတွက်5သိန်းကျော်အထိရှိလာနေပြီးစားနေရိတ်ခါဆေးဝါးတွေနဲ့အမိုးကာအိမ်သားတွေပါဝင်ကလေးနဲ့အမျိုးသမီးလာခြင်းသုံးပစ္စည်းတွေအရေးတကြီးလိုအပ်နေတယ်လို့မေလ24ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒါကြောင့်လိုအပ်နေတဲ့အကူအညီတွေကိုနိုင်ငံတကာအဖွဲ့အစည်းတွေစေတနာရှင်အဖွဲ့အစည်းတွေနဲ့NGO ဖွဲ့စည်းတွေကကူညီပေးကြဖို့ AA ကတိုက်တွန်းထားပါတယ်။ရခိုင်ပြည်နယ်မှာပြီးခဲ့တဲ့နှစ်နိုဝင်ဘာလ23ရက်နေ့ကစလို့တကြောပြန်တိုက်ပွဲတွေစတင်လာပြီးနောက်ဘူးတိတောင်နဲ့ချင်းပြည်နယ်ပလဝအပါအဝင်မြို့ဆယ်မြို့ကိုအာရခတက်တော် AA ကသိမ်းပိုက်ရရှိထားကလက်ရှိအချိန်ထိစစ်ကောင်စီတပ်နဲ့တိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲပဲဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါရစေရှင်။